သာသနာတော်နှစ်2558နှစ်ကောဇာတက္ကရာ1386ခုနှစ်လက်တော်လာပြီးကျော်14ရက်2014ခုနှစ်ဒီဇင်ဘာလ20ရက်စကိုင်းတိုင်းဒေသကြီးရွှေဘိုမြို့ချမ်းသာကြီးမြတ်စွာဘုရားဆောင်းတော်ကြီးအတွင်ဆင်းကျင်းပပြုလုပ်အပ်သည်အေးမြတ်မွန်မိသားစုစရုထအကျိန်မြောက်ဓမ္မပူဇာဓမ္မသဘင်အခမ်းအနား၌ရွှေဘုံမြို့ဥက္ကမောင်ဆွေတော်ချိုအေးမြတ်မွန်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဟောကြားအပ်သောပေါင်းသင်းဆက်ဆံရေးအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရွှေဘုံတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိအပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမိယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလို့ငါအတိတဝေရဏိဥ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီစွញ្ញင်းကြီးဟုကျက်တိထဝေငါးသွဲအစုအလုံးခဲရင်တော်မူတို့ကိုကရွန်တော်ဘုရားဖြစ်ရန်ရည်တန်ကြိုးကုပ်အထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပေမညင်လူကတောဘဝတဏ္ဏကျိန်ဖျများစွာရောက်တော်မူကြရရှာလိပြီမဟာကရုဏီကတတတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းပေါင်းသင်းဆက်ဆံရေးလောကမှာပေါင်းသင်းဆက်ဆံရေးဆိုတာနဲ့ပတ်သက်ပြီးတော့မြည်သည့်ပုဂ္ဂိုလ်များကိုပေါင်းသင်းတတ်တယ်မြည်သည့်ပုဂ္ဂိုလ်များကိုမပေါင်းသင်းနိုင်ဘူးလို့ပညာရှိများကခွဲခြားဆုံးမလေးရှိကြပေါင်းသင်းဆက်ဆံရေးဆိုတာဟာလူတစ်ယောက်ကောင်းစားဖို့နဲ့ဆုပ်ယုပ်ပြက်ပြားသွားဖို့အတွက်များစွာအထောက်အကူဖြစ်နိုင်တာဖြစ်တယ်လူဘဝရောက်လာလို့ရှိရင်ပေါင်းသင်းဆက်ဆံရေးကစကြရတာဘယ်သူပဲဖြစ်ဖြစ်လူဘဝရောက်လာလို့ရှိရင်အတိုင်းဝိုင်းတစ်ခုတည်းကိုရောက်လာတာဖြစ်လို့ပေါင်းသင်းဆက်ဆံရေးကနေစတင်ကြရတာဖြစ်တယ်ဒါကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကမင်္ဂလာတုတ်မှာ38ဖြာမင်္ဂလာကြီးပွားရာကြီးပွားကြောင်းအကြောင်းတရားတွေကိုဟောပြောတဲ့အခါအတေဝနာသပါဠနံပဏိတံနေသတေဝနာလို့ဒီအချက်ကိုနံပါတ်1ထားပြီးတော့ဟောပြောတာဟာအလွန်ပဲအဓိပ္ပာယ်ရှိတယ်ဘဝတစ်ခုရလာလို့ရှင်ပေါင်းသင်းဆက်ဆံရေးကစလာ
လူအတိုင်းဝိုင်းတစ်ခုတည်းကိုရောက်လာခြင်းသာဖြစ်တယ်မိဘနှစ်ပါးကိုအကြောင်းပြုပြီးတော့လူဖြစ်လာကြတဲ့ပုဂ္ဂိုလ်တွေဟာမိဘကကျေစုပြုတယ်ဆိုတဲ့နေရာမှာဣမတ္တလောကတ္တဓာတိတာရောဒီလောကကြီးနဲ့တွေ့ဆုံခွင့်ပြုတယ်လို့မိဘကလောကထဲပို့ပေးလိုက်တာသာဖြစ်တယ်မိမိကိုလူလောကထဲဆွဲသွင်းလိုက်တယ်လို့ကံတရားကနေပြီးတော့မိဘရဲ့ဝန်ထဲရောက်အောင်ပို့လွတ်ပေးလိုက်တဲ့အခါမှာမိဘတွေကလူလောကရောက်တည်ထီအောင်ကျွေးမွေးဆောင်းရှောက်လိုက်လို့လူအတိုင်းဝိုင်းတစ်ခုတည်းရောက်သွားတယ်ရောက်သွားတယ်ဆိုတဲ့ကပေါင်းတင်ဆက်ဆံရေးကစတော့တာပဲအဲ့ဒီပေါင်းတင်ဆက်ဆံရေးဆိုတဲ့နေရာမှာနှစ်ခုခွဲခြားမှတ်သားသင့်တယ်ပေါ့ကံကြမ္မာရဲ့ပို့ဆောင်ပေးမှုကြောင့်ပေါင်းတင်ဆက်ဆံရေးမိမိကိုယ်တိုင်ရွေးချယ်တဲ့ပေါင်းတင်ဆက်ဆံရေးလို့နှမျိုးခွဲခြားမှတ်သားရမှာဖြစ်တယ်နှစ်ခုစလုံးဟာကောင်းကျိုးချမ်းသာရဖို့နဲ့မကောင်းတဲ့အကျိုးတွေဖြစ်စေဖို့ဆိုတာနှစ်ခုစလုံးကအင်အားရှိကြတယ်ဒါကြောင့်မို့ပေါင်းတင်ဆက်ဆံရေးဟာဥပနိဒေယပစ္စယောလို့ပုဂ္ဂလောပိဥပနိဒေယပစ္စေနပစ္စယောလို့မြတ်စွာဘုရားသခင်ကိုရောမြတ်ကပုဂ္ဂိုလ်ဟာလည်းဥပနိဒေယပစ္စည်းပဲလို့ပေါင်းတင်ဆက်ဆံမှုဟာတန်တရားထဲမှာရှိနေတယ်များကာလပတ်လုံးတန်တရားတွင်မှာလည်းပေါင်းတင်ဆက်ဆံရေးတန်တရားဝကလွတ်ဖို့အတွက်ဆိုတာလည်းပေါင်းတင်ဆက်ဆံရေးအင်တန်မှအရေးကြီးတယ်လို့ဒီလိုဆိုတာပေါ့ဒါကြောင့်မို့ဘုန်းကြီးတို့တွေလူဘဝရောက်လာတဲ့အခါမှာကံကြမ္မာကစီမံဖန်တီးလိုက်တဲ့ပေါင်းတင်ဆက်ဆံရေးနဲ့ပထမဆုံးကြုံတွေ့ကြရခြင်းပဲဖြစ်မိမိကိုယ်တိုင်ရွေးချယ်လာတာမဟုတ်တော့လဲကံကြမ္မာရဲ့ဥဆောင်ပေးမှုကြောင့်မိမိမသိတဲ့ဆွေမျိုးမိဘစီရောက်မသိတဲ့အိမ်တစိမ့်တရံစီရောက်ရှိလာခြင်းဒီရောက်လာတဲ့အခါမှာကိုသားကိုသမီးဆိုပြီးတော့အတိမပြုချမသိတဲ့အိမ်ကိုပို့လိုက်တာပို့လိုက်တဲ့အခါမှာကိုယ့်ရဲ့မိဘလုပ်တဲ့ပုဂ္ဂိုလ်ကပညာရှိလားလူမိုက်လားဆိုတာလည်းမသိတာအကျင့်သီလကောင်းတဲ့ပုဂ္ဂိုလ်လားအကျင့်သီလမကောင်းတဲ့ပုဂ္ဂိုလ်လားမသိနိုင်လူဆိုးလားလူကောင်းလားလည်းမသိဘူးဒါကြောင့်မို့ကံကြမ္မာကပို့လွှတ်လိုက်တဲ့မိဘလို့ဆိုရယ်ရှေးဥစွာပေါင်းတင်ဆက်ဆံရတာဟာဘာလားပဏိတလားမသိပဲနဲ့ကံကြမ္မာပို့လွှတ်လိုက်သည့်အတွက်ကြောင့်မိဘတွေရဲ့ထံမှာဘုန်းကြီးတို့တွေလူဖြစ်လာကြလူဖြစ်လာလို့စဉ်းစားကြည့်လေဒုစရိုက်လုပ်ငန်းနဲ့လုပ်နေတဲ့မိဘထံလူဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့အနေအထားတစ်ခုစဉ်းစားကြည့်မိဘကိုယ်တိုင်ကဒုစရိုက်နဲ့အသက်မွေးတဲ့အိမ်ရောက်သွားတယ်အဲ့ဒီဒုစရိုက်နဲ့အသက်မွေးတဲ့မိဘအိမ်ရောက်သွားတဲ့ပုဂ္ဂိုလ်တယောက်ဟာသူ့ရဲ့လမ်းကြောင်းဟာဒုစရိုက်လမ်းကြောင်းဖြစ်ဖို့သေချာသွားတယ်ဒုစရိုက်လမ်းကြောင်းပေါ်ကံကြမ္မာကတင်ပေးလိုက်တယ်လို့မိရောက်လာတဲ့မိဘရဲ့အပြုအမူအပြောဆိုတွေနောက်ကိုဒိဋ္ဌာနုကတိလို့ခေါ်တယ်သူမြင်တာကိုလိုက်လုပ်တယ်အေးဘဝခရီးကိုစလိုက်တဲ့အခါမှာမိဘလှုပ်တာကိုလိုက်လှုပ်လာအဲ့တော့မိဘကဒုစရိုက်သမားဆိုလို့ရှိရင်ဒီကလေးရဲ့ဘဝဟာလေဒုစရိုက်ထဲမှာကျင်နေပြီတော့မြတ်စွာဘုရားရဲ့အလောင်းတော်ကြီးကိုယ်တိုင်ပဲဒုစရိုက်လောကမှာကျက်စားတဲ့မိဘရဲ့ဝမ်းနဲ့ရောက်တဲ့အခါမှာဒုစရိုက်လုပ်ငန်းနဲ့အသက်မွေးရတယ်ဘုရားလောင်းကြီးတောင်မှပဲဒုစရိုက်နယ်ထဲမှာရောက်ရှိလာတခိုးဓမြဖြစ်တဲ့အခါဖြစ်တယ်လူဆိုးဖြစ်တဲ့အခါဖြစ်တယ်လူမိုက်ဖြစ်တဲ့အခါဖြစ်တယ်ဆိုတာမျိုးလို့ဒီလို
ကန်ကြမာကနေပုတ်လွတ်လိုက်တဲ့ပေါင်းတင်ဆက်ဆံရေးတွေကိုရောက်ရှိလာကြရောက်လာလို့ရှိရင်အတုမြင်အတတ်တင်ဆိုတဲ့အတိုင်းမိဘလှုပ်တာကိုလိုက်လှုပ်အေးကံကြမ္မာကအလွန်ကောင်းလို့ဖရာတရားတန်ခါယရဏသုံးပါးစိကတ်ကိုးကွယ်တဲ့မိဘသူတော်ကောင်းစိတ်ဓာတ်ရှိတဲ့မိဘရဲ့အိမ်ကိုပို့လိုက်ပြန်လို့ရှိရင်လည်းပဲအဲ့ဒီကလေးဟာငယ်စဉ်တောင်ကြီးကလေးဘဝကစပြီးတော့သူတော်ကောင်းလေးဖြစ်လာပြန်တယ်ပေါ့မိဘတွေလှုပ်တာကိုလိုက်လှုပ်တယ်လိုက်လှုပ်သည့်အတွက်ကြောင့်ကောင်းမြတ်တဲ့လမ်းကြောင်းပေါ်ဟာအလိုလျောက်တက်လာကြခုဘုန်းကြီးတို့မြန်မာနိုင်ငံမှာပဲစဉ်းစားကြည့်ပေါ့ဘုရားဘာသာမိသားစုတွေရောက်လာလို့ရှိရင်မြို့ဖလားဗုဒ္ဓဘာသာဆိုလမ်းကြောင်းပေါ်ရောက်လာတယ်ဘုရားဘာသာမိသားစုမဟုတ်ပဲတခြားမိသားစုတွေရောက်သွားပြန်လို့ရှိရင်တခြားဘာသာကိုးကွယ်တဲ့မိသားစုအတိုင်းဝိုင်းဖြစ်သွားပြန်တယ်ဒါဟာကံကြမ္မာကဖန်တီးလိုက်တဲ့ပေါင်းတင်ဆက်ဆံရေးပဲဖြစ်တယ်ပေါ့အဲ့ဒီပေါင်းတင်ဆက်ဆံရေးကိုဆန့်ကျင်ပြီးတော့ကိုယ့်ဘက်ကိုရွေးချယ်ဖို့ဆိုတာတမ္မာစွမ်းရည်တတိနဲ့တမ္မာအသိဉာဏ်နဲ့မဖြစ်နိုင်ဘူးဖြစ်နိုင်တာတွေနည်းနည်းပါးပါးတော့ရှိကြရုပ်ထွက်သွားတာမျိုးတွေလည်းမရှိဘူးမဟုတ်ရှိတယ်အကောင်းတဲ့အဆိုးအကြောင်းနဲ့အကျိုးခွဲခြားသိနိုင်စွာမရှိတဲ့ချိန်ဒိဋ္ဌာနုဂတိလို့ဆိုရဲမိမိမြင်ရနောက်အတုလိုက်လုပ်ပြီးတော့အတုယူလုပ်တဲ့အလုပ်အလွန်ပဲဒီစွမ်းအားထက်တဲ့အရာတစ်ခုဖြစ်တယ်မတိမတာရောတိတိတာတာရောအတုမြင်အတတ်တင်ဆိုတာအလွန်ထင်ရှားတယ်အလုံးကြားဝိကြလိုက်ပဲလောကလူတွေဟာအတုမြင်အတတ်တင်ဆိုတာတကယ်လိုက်လှုပ်တာမဟုတ်တော့လည်းပဲတဘာဝကိုကစိတ်ရဲ့လွှမ်းမိုးထားတာစိတ်ကိုလွှမ်းမိုးထားသည့်အတွက်ကြောင့်အလွတ်အလျောက်ပြောင်းလဲဖြစ်ပေါ်သွားတဲ့ဓာတ်တွေအများကြီးဆိုပါစို့ကိုယ်နဲ့အနိကဆုံးဖြစ်တဲ့ကိုယ့်ရဲ့မိဘတွေရဲ့ပြောပုံဆိုပုံသွားပုံလာပုံကအစသားသမီးတွေပေါ်မှာအကျိုးသက်ရောက်မှုဖြစ်တယ်မိဘကိုအတူယူပြီးတော့လိုက်ပြီးတော့လှုပ်ကြအဲ့ဒါတမ္မန်အကျိုးလို့တမ္မန်လို့မအောင်မေ့လေနဲ့အကျိုးသက်ရောက်မှုကအလွန်ကြီးမားတယ်ပေါ့50ဇတ်ထဲမှာတိုင်းပြည်အုပ်ချုပ်တဲ့ဘုရင်ကြီးကခြေတော်တစ်ဖက်ကထောငင်နဲ့လမ်းသွားတဲ့အခါမှာခြေတော်တစ်ဖက်ဟာထော်ချိုးနဲ့သွားတတ်တဲ့ဘုရင်ကြီးတော်ဘုရင်ကြီးသွားတဲ့စတိုင်ကိုလူတွေကစိတ်ဝင်စားတယ်မှန်ကတော့သူကပုံမှန်မသွားနိုင်လို့သူ့ပုံစံနဲ့သူသွားတာထော်ချိုးကျန်တဲ့လူတွေကအတုမြင်တတ်တယ်ဘုရင်ကြီးကဒီလိုသွားတယ်ဆိုလိုက်တာတိုင်းပြည်လုံးထော်ချိုးတိုင်းပြည်ဖြစ်သွားတယ်ဆိုဒီလိုဟာမျိုးဟာဒါပေါင်းတဲ့ဆက်ဆံရေးနဲ့စပြီးဖြစ်သွားတာလိမ္မာရင်ကျေးတဲ့မိဘနဲ့အနိကနေရတဲ့သားသမီးတွေဟာအပြောဆိုအစလိမ္မာရင်ကျေးကျန်တဲ့မိဘရဲ့မိသားစုအတိုင်းဝိုင်းထဲမှာရောက်သွားတဲ့သားသမီးဟာလည်းပဲကြမ်းတမ်းနဲ့ရိုင်းပြတယ်ဆိုတာဖြစ်လာဒါဟာဥပနိဒေယတတ္တိလို့ခေါ်တဲ့ကြီးမားသောအကျိုးပြုမှုလောကကြီးမှာဒီလိုဖြစ်လာမကောင်းတဲ့မိဘတွေကိုကျင့်တရားမကောင်းတဲ့မိဘရဲ့ဝန်ထဲရောက်ရင်ကိုကျင့်တရားမကောင်းကိုကျင့်တရားကောင်းတဲ့မိဘနဲ့ဆုံတွေ့တဲ့အခါကိုကျင့်တရားကောင်းအဲ့ဒီကောင်းမကောင်းဆိုဒီမှာကိုယ်တိုင်ရွေးချယ်တာမဟုတ်တော့လည်းပဲကံကြမ္မာရဲ့ပို့လွှတ်မှုကြောင့်အလို့လျောက်ပေါင်းတင်ဆက်ဆံမှုဟာဖြစ်ပေါ်ပြီးတော့သွားတတ်တယ်ပေါ့အသက်အရွယ်လေးရလာတဲ့အခါကျတော့ကိုယ်ပိုင်ဉာဏ်နဲ့သိလာကိုယ့်ရဲ့စိတ်ဝင်စားမှုတွေနဲ့ဆုံးဖြတ်လာတဲ့အခါမျိုးကြောင့်ကိုယ်တိုင်ရွေးချယ်တဲ့ပေါင်းတင်ဆက်ဆံမှုလို့ဒီလိုပြောလို့ရကိုယ်တိုင်ရွေးချယ်တယ်ဆိုတာအသိဉာဏ်နဲ့ရွေးချယ်တယ်လို့ဒီလိုပြောတာမဟုတ်ဘူးလူတယောက်ဟာအပေါင်းအသင်းတွေ့လို့ရှိရင်အပေါင်းအသင်းကိုခင်မင်တဲ့စိတ်ကစ
ngài trên bóng tiếng của khi mình này khi mình yên ngàn thì tôi sẽ quên ra đấy sẽ quên ra à thì tôi lâu thà lại lâu đấy rồi để thành được cái điều đã hà tam áp hiện ở con số khỏe cha bị rồi tin này rồi mới xin được lưu đây hả đi khe của cho phép hồ rồi trâu khe cô ye tầng nghe trên ye biểu mu số mu biểu bông lâu thà cái nào đi nào lại bị rồi lâu yên ngàn này bị rồi ở bóng tên nhau biết sĩ toàn là bố cụ đi làm nhà gì bóng tên trọng con toàn là số ra đấy bóng tên nhau biết sĩ toàn là và biết lưu đâu rồi nhà đó áp dụng bóng tên chỉ bộ nhà cái này giá khai nấu này tuyệt chi về rồi con này lưu vào nè vì đủ lo cái gì mà con này lưu vào nhà mà con này lưu vào nhà đấy số ra đó lo cái lâu ngủ trông chị tất cả lo cái gì thì cứ lâu ngủ trông chị đấy không lưu rồi ye tất đànတရားရောက်လာတဲ့အချိန်ကစပြီဒုစရိုက်တွေဟာအကုန်လုံးစုံသွားပြီဒုစရိုက်တွေလုံးဝပြည့်စုံဒုစရိုက်ဆိုမကြံလောက်အောင်လူတွေဟာသက်တမ်း200လောက်ကလေးဒုစရိုက်တွေအကုန်လုံးတက်သွားဆိုးတဲ့ပိုင်းမှာပို့ဆိုးလာတဲ့အနေအထားမျိုးသာရောက်လောကရဲ့ခေတ်တွေကိုယုခလို့ဆိုတာရုပ်နဲ့ယုခကိုရုပ်လို့ခေါ်တာပေါ့ခါငယ်တတ်ပြီးတော့ယုခရုပ်ဆိုတာခေတ်အပိုင်းခြားကြီးကိုဆိုလို့ပေါ့ကတယုခတဲ့လူ4ယောက်ရှိရင်4ယောက်စလုံးကောင်းတယ်4ယောက်စလုံးကောင်းဆိုလိုတာလူတွေအလုံးကောင်းကြတယ်သူတော်ကောင်းတွေကြီးပဲကောင်းစိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်တွေကြီးအဲ့ဒီခေတ်ကိုကတယုခလို့ခေါ်တယ်4ယောက်ရှိ4ယောက်လုံးကောင်းတရိတာယုခလို့ဆိုတဲ့အပိုင်းရောက်လာတဲ့အခါလူ4ယောက်ထဲက1ယောက်ကလူဆိုး3ယောက်ပဲကောင်းတယ်1ယောက်ကအကျင့်မကောင်းဘူးကျန်တဲ့3ယောက်ကကောင်းတယ်ဟောမကောင်းတာတခုရောလာမကောင်းတာတခုရောလာသို့တော်လည်းအကောင်းကများနေသေးတယ်အဲ့ဒါတရိတာယုခလို့ခေါ်တယ်နောက်တစ်ခါဓွာပရယုခလို့ခေါ်တယ်ဒါလောကီကျောင်းတွေမှာဆိုတဲ့စကားဓွာပရယုခကြတော့အကောင်းနဲ့ဆိုဟာတဝက်စီဖြစ်သွားတယ်မကောင်းတာကတဝက်ကောင်းတာကတဝက်4ယောက်မှာ2ယောက်ကမကောင်း2ယောက်ကပဲကောင်းတယ်50-50ဖြစ်သွားအဲ့ဒါကဓွာပရယုခလို့ခေါ်တယ်အဲ့ဒီကနေတစ်ဆင့်လူလောကကြီးဟာရုပ်လျော့လာတဲ့အခါကလိယုခလို့ခေါ်ကလိယုတ်လို့မြန်မာစာပေတွေမှာရေးတယ်ကလိယုခကြတော့လူ4ယောက်ထဲမှာ3ယောက်ကမကောင်းတော့1ယောက်ပဲကောင်းတော့လူ4ယောက်ရှိတာ3ယောက်ကအဆိုး1ယောက်ကအကောင်းဆိုကောင်းတဲ့လူကအင်အားများလားကောင်းတဲ့လူကနည်းသွားဒီကနေ့ခေတ်ကိုကလိယုခလို့ခေါ်တယ်အဲ့တော့လူဆိုးနဲ့လူကောင်းသူကများတော့ကိုကျင့်တရားကောင်းတဲ့လူနဲ့မကောင်းတဲ့လူသူကများလူဆိုးဆိုလို့ရှိရင်လည်းတချို့ကလူရဲ့တိုက်ခိုက်နေမှလူဆိုးလို့ထင်တာအဲ့ဒါလို့မဟုတ်ဘူးဒီကိုကျင့်တရားမကောင်းတဲ့လူတွေကိုလူဆိုးလို့ပြောတာနော်ဘာလလို့ပြောအဲ့ဒီပုဂ္ဂိုလ်တွေကလူ4ယောက်မှ3ယောက်လောက်ကဖြစ်နေပြီတော့ကောင်းမြတ်တဲ့အရေးချင်းရှိပြီးစိတ်ကောင်းနှလုံးကောင်းရှိတဲ့လူက1ယောက်ပဲရှိတော့အဲ့ဒီခေတ်မှာမြတ်စွာဘုရားပွင့်လာတာကလိယုတ်ဆုတ်ကတ်ကာလမှာဘုရားပွင့်တယ်လို့ပြောဆိုဥပမာဘာနဲ့ဥပမာတူတယ်လဲဘယ်လိုဥပမာပေးကြတယ်လဲဆိုခြေထောက်4ချောင်းတောက်စပွဲကြီးဆိုတာ4ချောင်းတောက်စပွဲကြီးဟာခြေတစ်ချောင်းပြုတ်သွားလို့ခြေတစ်ချောင်းကျိုးနေလို့ရှင်လှုပ်လက်ဖြစ်လာ3ချောင်းနဲ့တင်ရ2ချောင်းပြုတ်သွားပြီဆိုရင်တော့စပွဲကြီးဟာစောင်းလာတစ်ချောင်းနဲ့တင်ကြံတော့3ချောင်းကျိုးသွားပြီဆိုတဲ့စပွဲကြီးဟာစောင်းရုံနဲ့မကဘူးငြိမ်တော့မငြိမ်တော့ခဏိခေတ်ကြီးဟာခဏိခေတ်ဆိုတာ
ခေါ်တော့မြတ်စွာဘုရားပွင့်တော်မူတဲ့အချိန်ကစတယ်အဲ့ဒီခေတ်ကြီးမှာကလိယုဂဆိုတဲ့သုက္ကကာလတွေမှာရောက်လာအဆိုးကများအကောင်းကနေပါနေတဲ့ခေတ်ကြီးကလိယုသုက္ကကာလဒါကလိယုဆန်းလာယုံနေမဟုတ်သေးဘူးတော်တော်လေးနှစ်ကလိယုထဲမှာတော်တော်လေးရောက်နေတဲ့အချိန်ပိုင်းမှာဂေါတမမြတ်စွာဘုရားပွင့်တာဖြစ်တယ်ဒီယုဂ၄မျိုးအပိုင်းခြားနဲ့ပြောမယ်ဆိုရင်ဒီဆိုးလာဖို့ပဲရှိတယ်ဒါကြောင့်မို့စနစ်တန်းဆိုတဲ့အတိုင်းအတာတစ်ခုရောက်လာလို့ရှိရင်ရသော်ဘုရားကစက္ကဝတိသုတ်တံမှာဟောထားတာကြာတိတ်ဘောအာဃာတောပစ္စုပတ္ထိတောအလုံးကိုပြင်းထန်တဲ့ခါသီးတဲ့မုန်းတီးတဲ့စိတ်တွေလူတွေရဲ့ရင်ထဲမှာရောက်လာခဏိခေတ်မှာတာရာရစ်ဇမ်ဆိုပြီးတော့ဆိုကြတာရာရစ်အကျမ်းဖက်သမားဆိုရင်တဲ့နှလုံးထဲမှာမုန်းတီးတဲ့စိတ်တွေတအားများလာမုန်းတီးတဲ့စိတ်တွေတအားများသည့်အတွက်ကြောင့်သူမုန်းတာတယောက်တည်းမဟုတ်တစ်ကမ္ဘာလုံးကိုမုန်းတာဖြစ်လူကောင်းလူဆိုးရွေးမနေတော့ကုံလုံးမြင်သမျှမုန်းတဲ့မုန်းတီးရွံရှာတဲ့စိတ်တွေဒီကနေ့ခေတ်မှာအလွန်များပြားလာဘယ်သူမှဒီလောကကြီးတစ်ခုလုံးကိုလိုက်ပြီးတော့လေ့လာသုံးသပ်ပြီးတော့ data လို့ဆိုတဲ့အချက်လက်တွေကိုစုဆောင်းထားကြည့်မယ်ဆိုရင်ဒီပုံစံနဲ့တွေ့ကြမှာအကောင်းတဲ့အဆိုးတွေကများလာတယ်လို့ဒီလိုဆိုအဲ့တော့ပေါင်းသင်းဆက်ဆံရေးပိုင်းမှာကြည့်လိုက်မယ်ဆိုလို့ရှိရင်အဆိုးနဲ့ပဲပေါင်းရတဲ့အနေအထားမျိုးတွေများလာပြီပေါ့ပေါင်းသင်းဆက်ဆံရေးရွေးချယ်ပြီးတော့ပေါင်းသင်းမှုဆိုတာတော်တော်ကိုခဲရင်လာဒါကကိုယ်နေရာကွက်ကွက်ကလေးသာသနာထွန်းကားတဲ့နေရာလေးကွက်ကွက်ကလေးကြည့်ပြီးပြောတာမဟုတ်ဘူးတစ်ကမ္ဘာလုံးနဲ့နှိုင်းယှဉ်ပြီးတော့ကြည့်ပြောတာနော်တစ်ကမ္ဘာလုံးနဲ့နှိုင်းယှဉ်ပြီးတော့ပြောမယ်ဆိုရင်အဲ့ဒီလိုအနေအထားမျိုးတွေဖြစ်လာပြီလို့ဒီလိုဆိုတာပေါ့စနစ်တန်းရောက်တဲ့အခါမှာတိတ်ဘောအာဃာတောပစ္စုပ္ပတ္တိတောတခက်ကိုခါသီးတဲ့အမုန်းတွေစိတ်ထဲမှာရောက်လာအဲ့ဒီအချိန်မှာဆိုရင်ကုသိုလ်ဆိုတာကိုကောင်းတဲ့အလုပ်ဆိုတာကိုမရှိတော့မရှိသည့်အတွက်ကြောင့်ကောင်းတဲ့အလုပ်လုပ်သူဆိုတာရှာမရှာအမေဖေကိုပြုစုလှုပ်ကြွေးတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီအချိန်မှာလူညံ့ပြောခံရပြီမိဘကိုစော်ကားရဲမှသူရတ္တိရှိသူဆိုဂုဏ်တူးပွဲတူတွေရမယ်ပုဂ္ဂိုလ်အနေထားမျိုးရှိမဟုတ်တာလှုပ်တဲ့ပုဂ္ဂိုလ်တွေဂုဏ်တက်တဲ့အချိန်မျိုးဥယေများပြားလာပြီးတော့အဲ့ဒါလို့လောကကြီးကတဖြည်းဖြည်းဆုပ်ယုပ်ပြားလာတော့လူဘဝရောက်လာကြရတာဒါလူဘဝတစ်ခုတည်းတည်းပဲသုံးသပ်ကြည့်တိရစ္ဆာန်လောကတို့တခြားလောကတွေအသာထားမိမိတို့ရဲ့မျက်မြင်ကိုယ်တွေ့လူဘဝမှာပဲပေါင်းသင်းဆက်ဆံရေးဟာကံကြမ္မာကပို့လိုက်တဲ့ပေါင်းသင်းဆက်ဆံရေးနဲ့မိမိကိုယ်တိုင်ရွေးချယ်ပေါင်းသင်းတဲ့ဆက်ဆံရေးဒီနှစ်ခုစလုံးဟာလူလောကကြီးတစ်ခုလုံးကိုချုပ်ကန်လှုပ်ရှားနေတယ်လို့ပဲကောင်းကျိုးချမ်းသာတွေရဖို့ဆိုးကျိုးတွေဖြစ်ဖို့လူတော်လူကောင်းဖြစ်ဖို့လူဆိုင်လူဆိုးလူမိုက်ဖြစ်ဖို့ဆိုတာတွေကိုဥပနိဒေယတတ္တိနဲ့ကျေစုပြုနေလူနဲ့ပတ်ဝန်းကျင်ဆိုတာပတ်ဝန်းကျင်ကိုလွန်ဆန်နိုင်ခြင်းမရှိဘူးလူဆိုတာအဲ့ဒီထက်ပဲစဉ်းစားကြည့်ဖို့ရဥပမာလေးတစ်ခုပေးကြတာကိုစဉ်းစားကြည့်အပေါင်းအသင်းဆက်ဆံရေးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာဆွဲမှတ်သွားလောက်အောင်ဆရာကတပည့်တွေကိုဆုံးမတဲ့အနေနဲ့ဥပမာလေးတစ်ခုလက်တွေ့လေးမိဘတွေကသားသမီးတွေခေါင်းထဲဆွဲသွားဘယ်လိုဥပမာပေးဘယ်လိုဆုံးမကြတယ်လဲဆိုတော့ပုံမြင်လေးလိုဟာမျိုးရှိပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးတော့မကောင်းတဲ့လူတွေကိုမပေါင်းဖို့တချို့ကစိတ်ကူးရင်လည်းလေသူတငယ်ချင်းမကောင်းမှန်းသိတယ်မကောင်းမှန်းသိရဲ့တန်းနဲ့တဖြည်းဖြည်းဖြောင်းပြပြီးတော့ကောင်းတဲ့ဘက်ကိုပို့ပေးမယ်လို့ဒီလိုစိတ်ကူးရင်ပြီးတော့ပေါင်းကြတာလေအထူးသဖြင့်အမျိုးသမီးငယ်လေးတွေ
မိမိတို့နဲ့ပါဒနာလှုပ်ထားတဲ့ပုဂ္ဂိုလ်အဖော်တွေပေါ့ခုခေတ်ဆို boyfriend ပေါ့နော်အဲ့ဒါဟာအကျင့်မကောင်းမှန်းသိပေမဲ့လို့သူ့ပေါ်မှာမေတ္တာရှိတဲ့စိတ်နဲ့သူနဲ့ဆက်ဆံလာပြီဆိုရင်တနေ့ကျရင်သူပြင်လို့ရလိမ့်မယ်လို့ထင်တယ်ထင်ပြီးတော့အဲ့ဒါလို့အိမ်တော်ပြုတ်တဲ့ပုဂ္ဂိုလ်တွေရှိတယ်ပေါ့ဝတ္ထုတွေလည်းရှိတာပဲလက်တွေ့လည်းရှိတာပဲเนาะအဲ့ဒီမှာခုနပုံဝတ္ထုလေးလို့ဥပမာပေးထားတယ်ဈေးထဲသွားပြီးတော့တရသီးကိုလုံးဝယ်အပြည့်အနာစာလွတ်တယ်အဲ့တရသီးတွေတဏ္ဍပြမြအနာစာမရှိတဲ့တရသီးအမှဲ့၃လုံးကိုလုံးဝယ်လာအဲ့ဒီထဲမှာပုတ်နေတဲ့တရသီးတစ်လုံးကိုအစ်ယူလာအိမ်ရောက်တဲ့အခါကျတော့ကျောင်းအိမ်ဖွင့်ပြီးတော့တရသီးကိုလုံးဘေးကရံပြီးတော့အပုတ်ကလေးတစ်လုံးကိုအလဲကောင်းထည့်လိုက်အဲ့ဒီလိုထားလိုက်မကြဘူးအကောင်းကကိုလုံးအင်အားရှိပါရဲ့သားနဲ့အပုတ်ကလေးတစ်လုံးကိုအကောင်းဖြစ်အောင်မလုပ်နိုင်ကြဘူးပုတ်နေတဲ့တရသီးနောက်လိုက်သွားတာဂျန်တဲ့ကိုလုံးကအကုန်လုံးအပုတ်တွေဖြစ်သွားတယ်အဲ့တော့အကောင်းကအဆိုးကိုဆွတ်ဆောင်နိုင်မှုဆိုတာအလွန်ခဲအဆိုးကအကောင်းတွေကိုဆွဲသွားတာပဲများလောကအေးဒါကြောင့်မို့ပေါင်းသင်းဆက်ဆံရေးဆိုတာလောကမှာအင်အားရှိတဲ့အရာဖြစ်လို့ရသော်ဘုရားသခင်ကိုရောမြတ်ကပေါင်းသင်းဆက်ဆံရေးကိုအဓိကထားပြီးမင်္ဂလာတုတ်မှာမင်္ဂလာရှိဖို့အတွက်ဘာလဆိုတဲ့အတိညာကင်းမဲ့တဲ့ပုဂ္ဂိုလ်တွေကိုပေါင်းသင်းမလုပ်နဲ့လို့ဒီလိုဆိုအပေါင်းသင်းမလုပ်နဲ့လို့ဆိုတာဆရာမတင်နဲ့ခေါင်းဆောင်မထားနဲ့ကိုယ်အလုပ်ဒီမှာမတတ်တဲ့ပုဂ္ဂိုလ်ခေါင်းဆောင်မထားနဲ့ဒီလိုဆိုလိုတာအလုပ်တစ်ခုမှာအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တယောက်ကိုရှေ့ဆောင်ခိုင်းလိုက်ပြီဆိုလို့ရှိရင်ကိုယ်ကာရီဖြစ်ကုန်မကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာကိုယ်ဆိုင်ရာကိစ္စမှာအသိပညာမရှိဘူးဆိုရင်ဘာလားပဲကုမ္ပဏီလုပ်ငန်းတစ်ခုပဲဖြစ်ဖြစ်စီးပွားရေးလုပ်ငန်းတစ်ခုပဲဖြစ်ဖြစ်မကျွမ်းကျင်သူအသိဉာဏ်မရှိသူဘာလတစ်ခုတူကိုခေါင်းဆောင်တင်ကြည့်ပါလားအကုန်လွဲမှားဖြစ်ကုန်လွဲမှားဖြစ်ပြီးတော့ပျက်စီးသွားတာအဲ့ဒါမျိုးကိုဆိုလိုတယ်အတိဝနာစဘာလနာဆိုတာဒီလိုပြောတာမတတ်တဲ့သူကိုခေါင်းဆောင်သွားတင်လွဲမှားတွေကုန်ဖြစ်တယ်50ဇတ်ထဲမှာမြောက်ကိုဥယျာဉ်မှုခန့်တယ်ဆိုတာလို့ဖြစ်တယ်အတိညာမရှိတဲ့မြောက်ကိုသွားပြီးတော့ဥယျာဉ်မှုခန့်တယ်မြောက်ဆိုတဲ့ကောင်ကသူများလှုပ်တာကြည့်ပြီးလိုက်လှုပ်တတ်တယ်အတုတော့အမှန်တမ်းလှုပ်တယ်အဲ့ဒီမှာအပင်အကြီးငယ်ကြည့်ပြီးတော့ရေလောင်းဖို့မှားတာအပင်အကြီးငယ်ဆိုတာဒီစိုက်တုံးကတော့တူတူစိုက်ထားပြီအပင်အကြီးအသေးရှိသေးတယ်အဲ့တော့အပင်နည်းနည်းကြည့်ရင်ရေများများလောင်းအပင်သေးလို့ရှိရင်ရေနည်းနည်းလောင်းဆိုရယ်သွန်သင်ဆုံးမချက်ဘာလုပ်လဲဆိုမြောက်ဥယျာဉ်မှုကဘာလုပ်လဲဆိုအပင်အကြီးအသေးကိုတိတိကျကျသိရအောင်သူရေလောင်းတော့မယ်ဆိုနှုတ်လိုက်နှုတ်ပြီးတော့ထွာပြီးတော့မှတခါပြန်ဆိုင်ရေလောင်းနေတိုင်းတပင်ကနှုတ်ပြီးရေလောင်းနေတာဆိုတော့သေးကုန်တာပေါ့ပန်းဥယျာဉ်ကြီးတစ်ခုလုံးပျက်စီးသွားအဲ့တော့မြောက်ကိုဥယျာဉ်မှုခန့်တယ်ဆိုတာဘာလကိုဥယျာဉ်မှုခန့်တာဒီလိုအဓိပ္ပာယ်ရတယ်လုပ်ငန်းမကျွမ်းကျင်တဲ့ပုဂ္ဂိုလ်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းသင်းဆက်ဆံပြီးတော့လုပ်တဲ့အလုပ်တွေဟာအကုန်ပျက်စီးတယ်လို့ဒီလိုဆိုတယ်ဒါကြောင့်မို့လို့လူလောကလူတွေဟာဘာလမဖြစ်အောင်ငယ်စဉ်တောင်ကြီးကလေးဘွားကမိဘတွေကဆွဆုံးမရတယ်ကြောင်းထားကြရတယ်ပဏိတဖြစ်ဖို့လုပ်ကြဒါကအခြေခံပိုင်းကိုပြောတယ်ဒီတဲ့အစစ်မြင့်သွားပြီဆိုရင်ပဏိတဆိုတာနိဗ္ဗာန်တရားလမ်းညွှန်ပေးနိုင်တဲ့ပုဂ္ဂိုလ်မျိုးဘာလဆိုတာနိဗ္ဗာန်ကိုလမ်းညွှန်နိုင်စွာမရှိဘူးအမှန်တရားကိုမသိတဲ့ပုဂ္ဂိုလ်မျိုးသူ့အစစ်နဲ့သူ
သူ့လုပ်ငန်းနဲ့သူအဆင့်ဆင့်ကွဲပြားခြားနားမှုတွေရှိတယ်ပေါ့အဲ့ဒါလို့ပေါင်းသင်းဆက်ဆံရေးဟာဘုန်းကြီးတွေလူဘဝရောက်လာတဲ့အခါကံကြမ္မာကပိုးလိုက်တဲ့ဆက်ဆံရေးဟာယုံထွက်နိုင်မှုခက်တယ်အတော်ကိုအသိဉာဏ်ရှိရင်တော့လေယုံထွက်နိုင်တတ်တယ်ပေါ့ဒီအလုပ်ဟာမကောင်းဘူးဒီအကျင့်ဟာမကောင်းဘူးဆိုတော့ကိုယ့်အကိုရွေးချယ်ပြီးပြောင်းလဲသွားတဲ့ပုံကိုယ်တွေလည်းရှိပါငယ်စဉ်ကကြားဘူးတဲ့ဒီယုံထွက်သွားတဲ့ပုံကိုဥပမာမဲ့ကြားဘူးတဲ့ဟာတခုပုံဝတ္ထုလိုမျိုးပေါ့သို့တော့ပုံဝတ္ထုမဟုတ်ဘူးတကယ်အဖြစ်ပြက် true story ပေါ့ပြင်သစ်နိုင်ငံမှာဘာသာခြားမိသားစုတယ်အမျိုးသမီးတူငယ်ငယ်ရွယ်ကလေးကစာပေဝါသနာပါလို့ဖတ်ရှုအဲ့ဒါလို့ဖတ်ရှုတဲ့အခါမြတ်စွာဘုရားရဲ့ဓမ္မပဒဘာသာပြန်ဟောထားတဲ့ဓမ္မပဒဂါထာလေးတွေကိုဘာသာပြန်ထားအဲ့ဒီဘာသာပြန်စာအုပ်လေးကိုဖတ်ရင်ကနေပြီးတော့သူ့မူလယုံကြည်ချက်တွေပြောင်းလဲသွားတယ်ပြောင်းလဲသွားပြီးသူ့မိဘတွေကိုပြောတယ်အမေတို့ဖေတို့ယူဆတာတွေမှားယွင်းနေပြီဒါမှသာအမှန်တရားဖြစ်နိုင်တယ်လို့ဆိုပြီးနောက်ပိုင်းမှာဗုဒ္ဓဘာသာဖြစ်ပြီးမြန်မာနိုင်ငံလာရောက်ပြီးတော့တရားဓမ္မတွေအထုတ်သွားတယ်ဆိုတဲ့ဇလန်းလေးရှိတယ်ပေါ့နော်ဒါယုံထွက်တယ်လို့ခေါ်တာယုံထွက်သွားတယ်လို့ခေါ်တာအဲ့ဒါလို့ယုံထွက်နိုင်ဖို့ဆိုတာတော်တော်ခင်းနေဒါကြောင့်မို့ပေါင်းသင်းဆက်ဆံရေးဆိုတာသိအရေးကြီးတယ်လို့မြတ်စွာဘုရားကမင်္ဂလာမှာဟောကြားဆုံးမထားတာဖြစ်တယ်ဘုရားလောင်းကြီးတွေကိုယ်တိုင်ပင်နဲ့တခိုးရမြဖြစ်ရတာတို့မုတ်ဆိုးတငါလောက်ရတာတို့မိသားစုအတိုင်းဝိုင်းထဲမှာဒီလိုဖြစ်သွားရုံထွက်နိုင်စွာမရှိကြဘူး50ဇတ်တွေဖတ်ကြည့်မယ်ဆိုလို့ရှိရင်တိရစ္ဆာန်ဘဝရောက်သွားတာအသာထားလူဘဝထဲမှာပဲလူဆိုးဘဝနဲ့ကျင်နေရတာမျိုးတွေရှိခဲ့တယ်ပေါ့ဒါဟာဆက်ဆံရေးနဲ့ပတ်သက်ပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်တယ်လူဘဝလူလောကရောက်လာလို့ရှိရင်ကောင်းတဲ့အပေါင်းအသင်းနဲ့ရောက်တော့မှပဲအကောင်းဆုံးဆိုတဲ့ထဲရောက်ဖို့တော်တော်ခက်တယ်အကောင်းဆုံးဆိုတာဖြစ်ရင်တော့မြတ်စွာဘုရားရဲ့အဆုံးအမတွေနဲ့တကယ်သူတော်ကောင်းနဲ့ပေါင်းသင်းမှုဆိုတာရှိမှဖြစ်တယ်မြတ်စွာဘုရားကလူသားတွေအတွက်တကယ်ကိုအကျိုးကြီးမားမှုကိုပြုတဲ့အကြောင်းတရား၄မျိုးဆိုပြီးတော့ဟောတာအဲ့ဒီအကြောင်း၄မျိုးကဘာလို့ဆိုရင်တပ္ပုရိတတန်သေးဝသူတော်ကောင်းနဲ့ပေါင်းသင်းခြင်းလို့ဆိုတာဒါမြတ်ဓမ္မအရေးကြီးတယ်ပေါင်းသင်းဆက်ဆံပေါင်းသင်းဆက်ဆံရေးသူတော်ကောင်းနဲ့ဆက်ဆံနေဆိုတာတခြားမဟုတ်ဘူးသူတော်ကောင်းနဲ့သူတော်ကောင်းကိုလေးပေးပြီးတော့သူတော်ကောင်းရဲ့အမှုအကျင့်တွေသူတော်ကောင်းပြောဆိုသမျှတွေဒါတွေသူတော်ကောင်းနဲ့အနိကပ်နေတာပေါင်းသင်းဆက်ဆံမှုလို့ဒီလိုပြောတာသူတော်ကောင်းနဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာသူတော်ကောင်းစိတ်ဓာတ်ကလေးတွေဟာဓာတ်ကူးလာသူရဲ့အမှုအကျင့်တွေပြောဆိုတွေဓာတ်ကူးလာအဲ့ဒီဓာတ်ကူးမှုလေးတွေကိုတစ်ခါတည်းဥပမာလေးပေးထားတာရှိတယ်အေးပင်ကိုကအနန္တမရှိတဲ့တည့်ရွက်ကလေးတွေပင်ကိုကအနန္တမရှိတဲ့ငပြောဘက်ငပိပုတ်ထုတ်လိုက်တဲ့အခါမှာငပြောဘက်ဟာငပိပုတ်ဆိုနန်းသွားစပယ်ပန်းထုတ်လိုက်တဲ့အခါကျတော့စပယ်ပန်းအနတ်ရသွားပြန်တယ်ပေါ့ဒါဟာပေါင်းသင်းဆက်ဆံရေးကြောင့်အနတ်အသက်ကူးသွားတယ်ပေါ့အဲ့ဒါလို့သူတော်ကောင်းနဲ့ပေါင်းသင်းဆက်ဆံလိုက်တာနဲ့တပြိုင်နက်ကောင်းတဲ့အငွေအသက်တွေသူ့တဏ္ဍာမှာရရှိပြီးတော့သွားတယ်ဒါကြောင့်မို့လူသားတယောက်လူတော်လူကောင်းဖြစ်ဖို့ဆိုတာသူတော်ကောင်းနဲ့တွေ့ဆုံမှုဟာပထမအရေးကြီးတယ်အဲ့တွေ့ဆုံတဲ့အခါမှာ
သူရဲ့ဆုံးမဩဝါဒတွေအကြံဉာဏ်တွေသူပြောတဲ့သူတော်ကောင်းတရားတွေကြားနာခွင့်မှုကြားနာဖို့ဆိုတဲ့အခွင့်အရေးတွေဟာရရှိလာအဲ့ဒီအခွင့်အရေးရလာခြင်းဟာဒုတိယအကျိုးတရားဖြစ်လာတာဒီနှစ်ခုမပါဘဲနဲ့မြည်သူမှဒီအသိဉာဏ်ဆိုတာရလာတာမရှိဘူးရှင်သာရိပုတ္တရာမထေရမြတ်သိပင်လဲရှင်အတ္တဇိဆိုတဲ့သူတော်ကောင်းနဲ့မပေါင်းသင်းရခင်မပေါင်းမိခင်ကသူတော်ကောင်းတရားကြားနာမှုကိုမရခဲ့ဘူးမရသည့်အတွက်ကြောင့်အမှန်တရားကိုမသိခဲ့ဘူးရှင်အတ္တဇိနဲ့တွေ့ဆုံတဲ့အခါကျမှသစ္စာလေးပါးကိုကျင့်ကြုတ်ရှင်းပြလိုက်တဲ့အခါမှာသူတော်ကောင်းတရားကိုကြားနာရလို့ထူးခြားတဲ့အမြင်မျက်စိတစ်မျိုးကိုရရှိသွားတာဖြစ်အဲ့ဒါလိုအမြင်မျက်စိမျိုးကိုရတဲ့ဒီအပြင်ဘက်ကသူတော်ကောင်းနဲ့ပေါင်းသင်းခြင်းသူတော်ကောင်းတရားကိုကြားနာရခြင်းဆိုတာအလွန်ကိုအရေးကြီးတဲ့ပေါင်းသင်းဆက်ဆံရေးနှမျိုးပဲဖြစ်တယ်ဒါတွေကအတွင်းမဟုတ်ဘူးအပြင်ဘက်ကလာတဲ့အကြောင်းတရားတွေမျှတာဖြစ်တယ်အဲ့ဒီအပြင်အကြောင်းတရားနှစ်ခုရှိမှကောင်းကျိုးချမ်းသာတွေဆိုတာဖြစ်ပေါ်လာနိုင်တယ်သို့တော့ဒါနဲ့တင်လုံလောက်လာဆိုမလုံလောက်သေးဘူးအတွင်းအစ္ဆဒမှာလည်းပဲထူးခြားတဲ့အကြောင်းတရားတွေရှိဖို့လိုတယ်အကယ်၍အတွင်းအစ္ဆဒအနေနဲ့ကအရေးချင်းမရှိဘူးဆိုပြန်လို့ရှိရင်လည်းကောင်းကျိုးချမ်းသာရမှာမဟုတ်ဘူးဒါကြောင့်မို့အတွင်းအစ္ဆဒအနေနဲ့ကယောနိသောမနတိကာရမှန်ကန်တဲ့နှလုံးသွင်းရှိမှုပါလည်းပဲအရေးပါတယ်ဒါကြတော့အတွင်းအနှစ်သာရဖြစ်တယ်ယောနိသောမနတိကာရရှိပြီးဓမ္မနုဓမ္မပฏิပတ်တိလို့ခေါ်တယ်လောကုတ္တရာတရားနဲ့သင်လျော်တဲ့သီလသမာဓိပညာဆိုတဲ့အကျင့်တရားကိုကျင့်မှုအဲ့ဒါကြမှာအမြင့်ဆုံးအသိဉာဏ်ဆိုတာကိုရနိုင်တာဖြစ်တယ်ဒါကိုပဲသောတာပန်ဖြစ်ဖို့အကြောင်းတရား၄ပါးလို့လဲမြတ်စွာဘုရားဟောတယ်လောကလူသားတွေအတွက်အကျိုးပြုတဲ့တရား၄မျိုးလို့လဲဒီလိုဟောတယ်အသိပညာရဖို့ရအတွက်အကြောင်းတရား၄မျိုးလို့လဲဒီလိုဟောတယ်ပေါ့ဒီထဲမှာပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်တာနှစ်ခုပါတယ်အရေးကြီးတဲ့အချက်ဟာအဲ့ဒါပဲလို့နံပါတ်1နေရာမှာမြတ်စွာဘုရားကထားတာဖြစ်တယ်အေးဒါကြောင့်မို့ဘုန်းကြီးတို့တွေဟာဘဝတစ်ခုရလာပြီဆိုလို့ရှိရင်ပေါင်းသင်းဆက်ဆံမှုဆိုတဲ့ပေါင်းသင်းဆက်ဆံရေးဆိုတာအလွန်ပဲအရေးကြီးတယ်တမန်အနေနဲ့သဘောမထားသင့်ဘူးရွေးချယ်ရမယ်လူတော်လူကောင်းသိတတ်ရမယ်အကောင်းဆုံးနားလည်ရမယ်ဆိုတာမျိုးသိပြီးတော့အရေးကြီးတယ်လို့ဒီလိုပြောရမှာပေါ့အရေးကြီးတဲ့အချက်ကိုအရေးကြီးမှမသိဘူးဆိုလို့ရှိရင်မသိမသာအကျိုးသက်ရောက်မှုတွေဖြစ်ပြီးတော့လူဟာအကောင်းဘက်ကိုမရောက်နိုင်ဘူးတဲ့အဆိုးဘက်ကိုရောက်သွားနိုင်သေးတယ်ဒီလိုဆိုတာပေါ့နော်ဒါကြောင့်မို့အကောင်းဆုံးဖြစ်အောင်အတွက်ကပေါင်းသင်းဆက်ဆံမှုဟာသိအရေးကြီးလို့လူဆိုတာလေလူတယောက်အကြောင်းဆိုတာတံဝါသေနသီလံဝေရိတ္တပံကြာပေါင်းမှလူအကြောင်းဆိုတာသိနိုင်လူမြင်ုံနဲ့အကောင်းလားအဆိုးလားဆိုတာပြောချလို့မရဘူးလူဆိုးလူကောင်းခွဲခြားလို့အမတမခဲရင်နေဘာကြောင့်ခဲရင်နေတာတော့ဆိုတော့မြတ်စွာဘုရားနဲ့တွေ့တော့ကစင်တွေကိုဆုံးမအတတ်တင်နဲ့စင်ဆရာတယောက်ကမြတ်စွာဘုရားကိုလျှောက်တယ်ဂုံရှင်ညေတံဗန္တိယတိတံမနုဿာရှင်ဗျာလူတွေဆိုတာတဲ့သိပ်ပြီးတော့အသိခက်တယ်ရှုပ်ဝက်တယ်လူကပြောတဲ့စကားတစ်ခုနော်လူဆိုတာအလွန်အသိခက်တယ်အကဲခတ်ရမလွယ်ဘူးတဲ့စိတ်ထဲကရှိတာတစ်မျိုးပါးစပ်ကပြောတာတစ်မျိုးပြောတော့တစ်မျိုးလုပ်တော့တစ်မျိုးဆိုတာလူတွေမှာရှိတယ်ဒါကြောင့်မို့အပြောနဲ့လည်းလွမ်းလို့မရဘူးနော်အပြောနည်းနဲ့လည်းအကဲခတ်လို့မရဘူးအလုံးနဲ့လည်းအကဲခတ်လို့မရဘူးလူရဲ့စိတ်ဓာတ်ဆိုတာအလွန်ရှုပ်ဝက်တယ်သူကဆင်းနေမြင်းနေတတ်တဲ့ဆရာကြီးဆိုတော့ဥဒ္ဒနကိညေတံဗန္တိယတိတံပတဝောတိရစ္ဆာန်တွေကအလွန်ပွင့်လင်းနေတပည့်တော်ဆင်းနှကောင်ကိုပညာသင်တော့မယ်ဆိုရင်
တမိုင်လောက်ခရီးကိုသွားပြန်စီးကြည့်လိုက်တာနဲ့ဒီကောင်အကျင့်စရိုက်တွေအကုန်သိရတယ်သူ့ရဲ့စရိုက်တွေအကုန်သိဘာလို့တတ်တယ်ဘယ်လိုအကျင့်ရှိတယ်ဆိုတော့အကုန်သိဖုံးဖိထားတာမရှိဘူးတဲ့အဲ့ဒါကိုသွန်သင်လို့မေတ္တာမှလွယ်တယ်လူကြတော့ခက်တယ်တပည့်တော်အိမ်မှာခိုင်းနေတဲ့လူတွေရှိတယ်တပည့်တော်ရဲ့အလုသမားတွေစိတ်ထဲကတစ်မျိုးပြောတာကတစ်မျိုးလုပ်တာကတစ်မျိုးအလုံးကိုအသိခက်ပါတယ်လို့မြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားဟုတ်တာပေါ့မနဲ့လို့ဆိုပြီးတော့ထောက်ခံအဲ့ဒါလို့ဆိုတာပေါ့ဒါကြောင့်မို့လူတယောက်ကိုပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးတော့သိဖို့ဆိုတော့ခဲရင်တဲ့မျိုးဖြစ်တယ်တော့ခဲရင်လို့ပဲလူဆိုတာကြာပေါင်းမှအကြောင်းသိတယ်ကြာပေါင်းကြည့်မှသူ့ရဲ့ကိုယ်ချင်းတရားတွေကိုအကုန်သိနိုင်တယ်လို့ဆိုမသိနိုင်ဘူးတဲ့ဒါကြောင့်လူလောကတွေကနေခွာရှောင်ပြီးတော့တောတောင်တွေထဲမှာနေထိုင်ကြတဲ့တချို့ယသိသူတော်စင်တွေဆိုတာလူချားတဲ့သွားရမှာအလွန်ကြောက်တယ်ဘာလို့ကြောက်တုံးဆိုလူဆိုတဲ့လူတွေဟာကောက်ကျစ်တယ်နော်မယိုးဖြောင်းကြဘူးကောက်ကျစ်တယ်အဲ့ဒါကြောင့်မို့လို့လူလောကထဲမှာလူတော်လူကောင်းဆိုတာရှားဖွေပြီးတော့ပေါင်းတဲ့ဆက်ဆံမှုတော်ကိုခဲရင်တယ်လို့ဆိုပြီးဒီ50ဇတ်တွေထဲမှာ435ခုမြောက်ဟလိဋ္ဌိရာဂဆိုတဲ့ဇာတ်ကလေးတစ်ခုမှတ်သားစရာအလွန်ကောင်းတယ်ပေါ့သားဖနှစ်ယောက်ဟာတောမှနေကြတာယသိအဖေလုံးတဲ့သူကယသိဝတ်တော့သားကလေးကလည်းယသိလေးလိုက်ဝတ်ပြီးတောမှနေကြတနေ့ကြတဲ့အခါအဖေလုံးတဲ့ယသိကတောထဲမှာတတိဝလံရှာကြံသွားတော့သားလုံးတဲ့ယသိရှိပါအမျိုးသမီးတယောက်ကလာပြီးတော့တောထဲမှာရောက်လာတဲ့အမျိုးသမီးတယောက်ထင်းခွေပဲဟင်းရွက်ခူးပေါ့လာပြီးတော့ယသိလေးကိုလူအကြောင်းတွေကိုပြောသွားတဲ့အခါယသိလေးကစိတ်ဝင်စားတယ်လူပြည်လူတွေဟာပြောစရာကောင်းတယ်ဆိုတော့စိတ်ပါသွားတယ်သူကတောထဲမှာနေတာကြတော့လူအကြောင်းသိပ်မသိအဲ့ဒါလို့ပြောသွားတော့စိတ်ဝင်စားအဖေလှုပ်တဲ့ယသိကြီးကတော့ဒါတွေနောချေပြီးသားဖြစ်လေလူအကြောင်းကောင်းကောင်းသိအဲ့တော့သူကပြင်းပြီးတော့လူအတိုင်းဝိုင်းတွေကိုသွားခြင်းနေခြင်းသူ့ဖေလာတဲ့အခါကျတော့အဲ့အကြောင်းပြောတာသူဟာတောထဲမှာမပြောဘူးလူတွေရဲ့အတိုင်းဝိုင်းထဲမှာသွားနေမယ်ဆိုသူ့ဖေကိုသူကပြောတော့အရိညာခာမမာကမကိဉ္တိလံကိဉ္ဝတံအဟံပုရိတံတာတသေဝေယံတမေအခါဟိပုစိတောသူတောထဲမှာမပြောဘူးတဲ့လူတွေရဲ့အတိုင်းဝိုင်းနဲ့သွားခြင်းတယ်အဲ့လိုသွားတဲ့အခါမှာလူအကြောင်းသူကောင်းကောင်းမသိဘူးတဲ့ဘယ်လိုအကျင့်တိလရှိပြီးဘယ်လိုဇယိုက်ရှိတဲ့ဇယိုက်ကောင်းတဲ့ပုဂ္ဂိုလ်မျိုးဘယ်လိုအနေထိုင်ရှိတဲ့ပုဂ္ဂိုလ်မျိုးသူပေါင်းရမှာလဲတဲ့ဘယ်သူတွေနဲ့ပေါင်းတဲ့ဆက်ဆံရမလဲအဲ့ဒါကိုပြောပါဆုံးမပြောကြပါလို့သူ့ဖေကိုပြောတဲ့အခါကျတော့အဖေလှုပ်တဲ့ယသိကြီးကသူ့ကိုပြောပြတယ်ဘယ်လိုပုဂ္ဂိုလ်မျိုးကိုမင်းပေါင်းတဲ့ဆက်ဆံရမယ်ဆိုတာကိုလောကလူတွေထဲမှာလူမျိုးမျိုးရှိတယ်အဲ့ထဲမှာယောတိဝိတ္တတယေတာတဝိတ္တသင်္စခမေယစေသုတ်တုတိစတိတိခိစတံပဇေဟိဣတောကတောမင်းရွာထဲရောက်သွားမယ်လူတွေအတိုင်းဝိုင်းထဲရောက်သွားမယ်ဆိုရင်မင်းကိုခင်တဲ့လူရှိလိမ့်မယ်တဲ့မင်းနဲ့ချစ်ကြောင်းဝင်တဲ့ပုဂ္ဂိုလ်ရှိလိမ့်မယ်မင်းကိုခင်မင်တဲ့ပုဂ္ဂိုလ်ရှိလိမ့်မယ်ခင်မင်မှုကိုပြတဲ့ပုဂ္ဂိုလ်မေတ္တာပြတဲ့ပုဂ္ဂိုလ်တွေ့လိမ့်မယ်မေတ္တာလည်းပြတယ်မင်းပေါ်မှာလည်းသီးခံခြင်းခွင့်လွှတ်ခြင်းတွေနဲ့လည်းပြည့်စုံတယ်မင်းပြောတဲ့စကားကိုလည်းပဲနားဆိုင်ပြီးတော့ထောင်းတယ်မင်းကိုလူလူလားလားဆက်ဆံတယ်မင်းရဲ့မှားယွင်းချွတ်ကြော်မှုတွေမင်းရဲ့အပြုအမူတွေကိုလည်းသူကတဲကြီးခံတတ်လိမ့်မယ်တဲ့အလွန်တဲကြီးခံလိမ့်မယ်မင်းပေါ်မှာခ
ခင်မင်နာဟာသဘောရိုးနဲ့ခင်မင်ပြီးတော့တကယ်ကိုအနွန်တာခံတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးကိုရွေးပြီးတော့မင်းပေါင်းသင်းဆက်ဆံဒါဒီတစ်ခုသူကမှားတယ်နော်မင်းပေါ်မှာပွန့်ပွန့်လင်းလင်းနဲ့ဆက်ဆံနေမင်းပြောတဲ့စကားကိုစိတ်ထဲနှလုံးထဲကနေဟန်ဆောင်ပန်ဆောင်မဟုတ်ပဲနဲ့တကယ်ကိုစိတ်ထဲကနှလုံးထဲကနေပြီးတော့စိတ်ပါလက်ပါနားထောင်တယ်ဒီခံခွင့်လွတ်မှုတွေရှိတယ်စိတ်သဘောထားတွေမပြောင်းဘူးအဲ့ဒီလိုပုံကိုမျိုးကိုမင်းရွေးချယ်ပေါင်းရမယ်လူတွေထဲမှာနောက်တစ်ခုမင်းရွေးချယ်ရမှာနောက်တစ်ခုသူ့ကိုရွေးချယ်ရမှာယတကာယေနဝါစာယမနတ္တာဓနတ္ထိဒုက္ကတံလူတယောက်ကိုကြည့်လိုက်တဲ့မဟုတ်တာမလုပ်ဘူးကိုရီလျောက်သူလုပ်နေတဲ့အလုပ်တွေဟာမကောင်းတဲ့အလုပ်တွေသူများကိုထိခိုက်တဲ့အလုပ်တွေသူမလုပ်ဘူးနှုတ်ကပြောတဲ့အခါမှာလည်းပဲမကောင်းတဲ့အပြောတွေသူဘယ်တော့မှမပြောဘူးလိန်ပြောတာတို့တစ်ဖက်သားတွေခုံတိုက်အောင်ပြောခုံကွဲကုံအောင်ပြောတာတို့ဆဲရီတိုင်းထွားတာတို့အကျိုးမဲ့စကားတွေပြောတာအဲ့ဒါလို့နှုတ်နဲ့လည်းမကောင်းတာတွေသူမလုပ်ဘူးတဲ့စိတ်ဓာတ်ကလည်းဖြူစင်တန်ရှင်းတယ်မကောင်းတာတွေမလုပ်ဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးဟာမဟုတ်တာမလုပ်ဘူးမဟုတ်တာမပြောဘူးနော်မဟုတ်တာကိုစိတ်ထဲကတောင်စိတ်မကူးဘူးဆိုတဲ့ပုဂ္ဂိုလ်တွေဟာမိခင်ရဲ့ရင်ထဲမှာနေရတယ်လို့အဲ့ဒီပုဂ္ဂိုလ်မျိုးကိုအာကိုယုံကြည်ပြီးဒီလိုပုဂ္ဂိုလ်မျိုးနဲ့သာပေါင်းသင်လို့ပြောတယ်လူလောကရောက်သွားတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုရှာပြီးပေါင်းပါလို့ဒီလိုဆိုတယ်နော်နောက်ဆက်ပြီးတော့ပြောတယ်ယောသဓမ္မေနစရတိစရန္တောပိနမညတိဒီလောကမှာလူတယောက်တွေ့လိမ့်မယ်အဲ့ဒီလူဟာသူစရိုက်တရားတွေကိုအမြဲတမ်းကျင့်သုံးတယ်သူစရိုက်တရားဆိုတာသူများအသက်မတတ်ဘူးသူများဥစ္စာကိုမတရားမယူဘူးရိုးသားတယ်ဖြောင့်မတ်တယ်သူတစ်ပါးဂုဏ်သိက္ခာကြမဲ့ကာမကိစ္စတွေမလုပ်ဘူးဟောသူများကိုလိမ်လည်လှည့်စားပြီးတော့မပြောဘူးတူနဲ့တူမတက်အောင်မလုပ်ဘူးကြမ်းတမ်းရိုင်းပြတဲ့စကားမျိုးတွေကိုမသုံးဘူးအကျိုးမရှိတဲ့စကားတွေတရားလက်လို့စကားတွေကိုမပြောဘူးသူများပစ္စည်းကိုကိုယ်ပစ္စည်းလုံးလို့မှုဆိုရင်လောဘနဲ့မတွေးဘူးတစ်ဖက်သားပျက်စီးသွားအောင်ကြံတွေးတဲ့ဒေါသဆိုတာမျိုးတွေသူမတွေးဘူးကံကံရဲ့အကျိုးကိုညှင်းပယ်တဲ့အမြင်တွေမရှိဘူးတဲ့သူဟာတကယ်ကိုလူသိက္ခာအပြည့်အဝနဲ့လူသိက္ခာရှိရှိနေထိုင်တယ်အဲ့ဒါလို့နေထိုင်တော်လည်းပဲသူကိုယ်သူကိုငါဟာလူသိက္ခာရှိတဲ့ပုဂ္ဂိုလ်ဉာဏ်တဲ့ပုဂ္ဂိုလ်တွေနဲ့မတူဘူးလို့ကိုယ့်ကိုဘဝင်မမြင့်ဘူးတဲ့လူသိက္ခာနဲ့လည်းနေတယ်ငါငါလိုလူမရှိဘူးလို့ကိုယ့်ကိုအထင်ကြီးတာမျိုးတွေမလုပ်ဘူးတဲ့ဝိတုဒ္ဓကာရိန်တပ်ပညာသူလုံးသမျှအလုပ်တွေဟာတကယ်ကိုစင်ကြယ်တန်ရှင်းတယ်ဘယ်ရာလုပ်လို့ပညာဖြင့်ဆင်ញင်စဉ်းစားပြီးမှလုပ်လို့ရှိတယ်တံပဇေဟိဣတောကတောမင်းတော်တွေကနေပြီးတော့လူအတိုင်းဝိုင်းနဲ့ရောက်သွားရင်အဲ့ဒီပုဂ္ဂိုလ်မျိုးကိုပဲရှာပြီးတော့ပေါင်းသင်းဆက်ဆံပါလို့ဒီလိုဆိုတာပေါ့အဲ့တော့ပေါင်းသင်းဆက်ဆံရေးဟာအလွန်ရေးကြည့်လို့ဒီလို950ဇတ်တွေကနေပြီးတော့ဆုံးမတာမြတ်စွာဘုရားရဲ့အဆုံးအမတွေပဲဖြစ်တယ်ပေါ့နောက်ဆုံးမတာတစ်ခုကတော့ဘာလဲဟလိဋ္ဌိရာဂံကပိစိတ်တံပုရိတံရာဂဝိရာခိတံဟလိဋ္ဌိရာဂဆိုတာဟလိဋ္ဌိဆိုတာနနွင်းရာဂဆိုတာဆိုးတာနနွင်းဆိုးတဲ့ဝါကျွတ်လွယ်တယ်လူကလည်းပေါင်းသင်းဆက်ဆံပြီးဆိုလို့ရှိရင်အခုခင်တော့ကြမတည့်ဘူးနော်ဟိုစိတ်ဓာတ်ကမမြဲဘူးလို့ဆိုလို့ပေါ့လောကလူတွေရှိတယ်တွေ့နေတဲ့အခါတကယ်ချင်းတကယ်ကိုရင်းနှီးနှီးကြီးတော့ကြမမြင်ကြအောင်ဆောင်းသွားတာဒါမျိုးတွေလည်းလောကမှာရှိတာနော်မသိတဲ့လူမမြင်ကြအောင်ဆောင်းခြင်းဆောင်းတယ်သူစိတ်ကအပြောင်းအလဲတွေများတယ်
halitti raga Mamyevu de Kaune locale, Pielwe, Tu Mita, Mian, Piet Piere, Maswevu, Duroso, Capi Sata, Miaulue, Duseka, Menye Mure, Yao Yaha, did the guy in Swakai light, what they can Swakai light, Yaha, Yin need a Lushima Machine. Look, Nita. Era Lube. Lui say hả, capi say ta, nhau đồ say nhiều nè, say ép nhau lôi miền nè bố cụ nhiều, mình mà bao nè, Purita raga vira kina, chết lôi mông lôi nè bố, chết mi số lệ, tu về, mông nhẹ mi số lệ tu về, ở đây lu diao bỏ mà khen lôi men lôi mông lôi nè bố cụ nhiều, ở lôi đây chết đấy, lôi gu máu nè rồi đấy, bố cụ miêu đi, à khu về truy ra, ông lấy khen la gì hết chết rồi, đặc ham như nào nè khen la gì hết chết rồi, đó cha rồi, đặc ha truy bị, đặc ha xem em gì ra nè, máu la gì hết chết rồi nhá, ở đây lối chết lối máu lối, xếp biếng lối đấy bố cụ miêu, ta đi tàn ta đã mà tiêu, ngã ta đấy, ở đây lối bố cụ miêu đi nè, mà bao nè. Nay mà nói tạm bị xế tị à Mẹ mà phò mà xí trên nê bà xế Lưu tu mà xí trên nê mà đeo thế nê trên nê bà xế Ở đây là xế bióng lùi rè bố cụ miêu rì hù rò Bóng thêm lâu nè Xế tì nhẹ mù mà xíu Xế bióng nè bố cụ rì bóng thêm lâu Đó cả lưu rì xòa miêu miêu xí rào Họ nào xếp vô rè Đá rì mà cả hù rè Ati vít tàng sạ Adi Vitan wa Kupita Mela Leta Mahapatan Adi Vitan wa Kupita Lu diao ha Tu say lu ma jaya a kaung pyo le say so chin so da myo Paung tin khat de lu de shi de takha le Takha da le ba ma mo bhe ne takhu twa me lai tu say to chin to da no Yo yo so yin tu say shi chin le shi ne Bà lấy bà màပြောlại nè Thầm mấy sao ông là mấy ra nè Lệ thả bí đồ xe trên xe để bố cụ miêu Đó Nê con là lúc mấy ra nè Nê con lúc ngà nè đuôi ra bó lụ Bú cơ làm biểu trên là biểu biểu Ati vít tàng wạ cú bị ta Bà lúc mà sư đáy nè Tôi say lưu mà cha thì lưu Đó ta thật lùi để bố cụ miêu Mình mà bao nè Để bố cụ miêu đó mà bao Mila Leta Mahabata Maseni Luni de Lama Bo Masen Luni de Lama Bo Shao Me Soyin Mea Mengo Masen Lu Kaya Mabe Masen Lu Dong Me Ananda de Min Sway Mabe Era Lowe Masen Luni de Lani Shao the Lu Me Tilu Boku Mu Say Huganesu Tora Tang and a Trata de Boku Mu Beroma Mabaune Duria Go you jadi deh ngasih tu dah deh no ngasih lama sana. Go you bila pure deh. Say deh buku ro lunya lo ten. Say tu deh buku jaro kada le komju deh say tet deh tu. Amano jauh yang mau benda say tu ni deh lumyo risi deh po no. Ada lumyo bondem lo ne. Pelau tiang bondem lo ne le. Mesin lu ni deh. Mesin ni pe ni deh. Lamo ma mesau lamo. Mà sao lái ra rồi, ấy đi bố của miêu này lâu à bóng thêm lâu. Araka priwisi, vui à sao đoa, anh ăn đi mà con. Sani wa vitamam pathan, chạy đi trên này nè, mình nhìn nhà đấy lang, suri nhau này xí đấy lang, ấy đi lang ngồi sao ya rồi về, đi lâu bố của miêu sao nè. Alo bố cụ miêu nè, bóng thêm lâu nè Áo sắp vô đề Nata tata Vuttanti Bala isupa tewa đo Ngã ta đề Ati nhan si đề bố cụ Ati nhan kim mê đề bố cụ Toa bì đo mê Tu nè bóng thêm sát xa Lâu thá rú Nê ra thai nà rú Eri lo bố cụ miêu nè toa bì Tu cụ thiên đề chí nè toa bì Lep mà đuôi nè Mẹ era let đuôi lô xin
အကျိုးမဲ့တွေမင်းမှာအကျိုးမဲ့တွေတိုးပွားလာလိမ့်မယ်မကောင်းတဲ့အကျိုးတွေမင်းစီရောက်လာလိမ့်မယ်လူမိုက်နဲ့သွားမတွဲနဲ့တွဲလိုက်တာနဲ့မင်းအကျိုးမဲ့တွေဖြစ်ပေါ်လာလိမ့်မယ်မတ္တုဘာလေနတံခိစီဘယ်တော့မှအသိဉာဏ်ကဲမဲ့တဲ့ပုဂ္ဂိုလ်ဇေအိုက်ဆိုးတဲ့ပုဂ္ဂိုလ်အကျင့်ဆိုးတဲ့ပုဂ္ဂိုလ်တွေနဲ့ဘယ်တော့မှမပေါင်းသင့်နဲ့တဲ့အမိတ်တိနေဝတပ္ပရာမင်းပေါ်မှာယံလိုးနေတဲ့ယံသူတယောက်ကိုရှောင်တယ်လို့သူ့ကိုရှောင်တဲ့ဘယ်တော့မှသူနဲ့လည်းမတွဲနဲ့တန်တာဟံတာတယာစာမိကရတ္တုဝဆနာမမဒီကုန်းချုပ်အနေနဲ့ယတိကြီးကသူ့သားလေးကိုပြောလိုက်တယ်အေးငါအခုပြောခဲ့တာတွေဒါတွေကြောင့်ငါသားမင်းကိုငါအနုအညွတ်တောင်းဆိုတယ်ကရတ္တုဝဆနာမမငါစကားကိုမင်းလိုက်နာပါမတ္တုဘာလေတုတန်စိတ်တန်ခိစီလူမိုက်တွေနဲ့ဘယ်တော့မှမပေါင်းနဲ့နော်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေနဲ့မပေါင်းနဲ့ဇေဆိုးတဲ့ပုဂ္ဂိုလ်တွေနဲ့ဘယ်တော့မှမပေါင်းနဲ့ဒုက္ခောဘာလေဟိသင်္ကမောဘာလနဲ့ပေါင်းပြီဆိုလို့ရှိရင်တော့မင်းဒုက္ခရောက်ပြီလို့သာမှတ်ပြီတော့လူတွေရဲ့အတိုင်းဝိုင်းမှာအဲ့ဒါလို့ပေါင်းသင်ဆက်ဆံရေးဟာအရေးပါတယ်ဒီလိုဆိုတာပေါ့အေးမြတ်စွာဘုရားသခင်ကိုရောမြတ်ကဒီလိုဟလိတ္တိရာကသုတ်တံအတိတ်ဘဝတုန်းကဆုံးမဩဝါဒပေးခဲ့တဲ့အချက်တွေကိုဘုရားဖြစ်တော့ပြန်ပြီးတော့ဟောပြတယ်ပေါင်းသင်ဆက်ဆံရေးဆိုတာအလွန်ရေးကြည့်တယ်နိဗ္ဗာန်ရောက်ဖို့လည်းပဲပေါင်းသင်ဆက်ဆံရေးပဲနော်ဒေဝရကြီးပျက်စီးသွားတယ်ဆိုတဲ့ထဲမှာမြတ်စွာဘုရားကပပမိတ်တာတဲ့မကောင်းတဲ့မိတ်ဆွေတွေနဲ့ပေါင်းတာဒေဝရပျက်စီးခြင်းအကြောင်းတစ်ခုပဲမိတ်ဆွေရုပ်ဆိုတာနော်အာပေးအာမြောက်မဟုတ်တဲ့ဘက်ကိုအာပေးအာမြောက်လုပ်တတ်တယ်အဲ့ဒါကြောင့်မို့လို့တချို့ကမိတ်ဆွေဆိုတာဟာအတော်ရွေးချယ်ရခက်တယ်မိတ်ဆွေဆိုတာကိုယ်အကျိုးလိုလားတဲ့ရောင်းဒီလိုရှိပြီးတော့မကောင်းတဲ့ဘက်ကိုခြောက်တွန်းတတ်တဲ့မိတ်ဆွေမျိုးတွေကလောကမှာအလွန်များတယ်ဒါကြောင့်မို့ပေါင်းသင်ဆက်ဆံရေးဟာတန်တရားထဲမှာကိုကျိုးနဲ့သွားနိုင်တယ်လို့ကောင်းတဲ့အပေါင်းအသင်းတွေနဲ့ပေါင်းသင်းလို့ရှိရင်လည်းပဲတန်တရားဝဆင်းကလွတ်ပြီးတော့နိဗ္ဗာန်ရောက်သွားနိုင်တဲ့အကျိုးတရားတွေကိုရအဲ့တော့ဘဝမှာအပေါင်းအသင်းကြောင့်လည်းပျက်စီးနိုင်တယ်အပေါင်းအသင်းကြောင့်လည်းပဲကောင်းကျိုးချမ်းသာတွေရနိုင်တယ်ဒါကြောင့်မို့အပေါင်းအသင်းပေါင်းတဲ့အခါမှာဘာလဆိုတဲ့အတ္တပုရိသတွေကိုရှောင်ရှားလို့ပဏိတလို့ဆိုတဲ့တပ္ပုရိသတွေကိုပေါင်းသင်ကြရမှာဖြစ်တယ်အဲ့ဒါလို့ပေါင်းသင်မှသာလေအခုဘုန်းကြီးတို့တွေဘုရားမြတ်စွာရဲ့ဂုဏ်ကျေးဇူးတွေကိုယုံကြည်ပြီးတော့ဘုရားဘာသာဖြစ်လာတာဟာမြတ်စွာဘုရားနဲ့အပေါင်းသင်လုပ်တယ်လို့ပြောလို့ရတယ်ဘုရားကိုယုံကြည်တာဟာဘုရားနဲ့အပေါင်းသင်မှုပဲအဲ့ဒီသူတော်ကောင်းနဲ့ပေါင်းသင်မှုအတွက်ကြောင့်မလုံးသင်တာနဲ့လုံးသင်တာတွေခွဲခြားသိကြတယ်အကောင်းနဲ့အဆိုးခွဲခြားသိတယ်ပြစ်ရှိတာနဲ့အပြစ်မရှိတာခွဲခြားသိကြတယ်အဲ့ဒါလို့ခွဲခြားသိကြသည့်အတွက်ကြောင့်ဒီအသိဉာဏ်ရရှိလာသည့်အတွက်ကြောင့်မလုံးသင်တာကိုရှောင်ခြင်းလုံးသင်တာကိုလှုပ်ခြင်းအပြစ်ရှိတာကိုရှောင်ခြင်းအပြစ်ကင်းတာကိုလှုပ်ခြင်းဆိုတဲ့ကောင်းကျိုးချမ်းသာကိုရစေတတ်တဲ့လမ်းကြောင်းမှုမှန်ကိုရောက်ရှိသွားပြီနောက်ဆုံးနိဗ္ဗာန်ချမ်းသာကနိဗ္ဗာန်ချမ်းသာကိုရရှိနိုင်တဲ့အဆင့်ထိအောင်သူတော်ကောင်းတရားတွေကိုကျင့်ကြံကြိုးကိုပွားများအားထုတ်နိုင်တဲ့အနေအထားမျိုးဟာမြတ်စွာဘုရားဆိုတဲ့တကယ်သူတော်ကောင်းကြီးနဲ့ပေါင်းသင်ဆက်ဆံလဲရသည့်အတွက်ကြောင့်နိဗ္ဗာန်လမ်းကြောင်းကြီးဟာပွင့်သွားတယ်အပယ်လမ်းကြောင်းကြီးဟာပိတ်သွားတယ်ဒါဟာပေါင်းသင်ဆက်ဆံရေးရဲ့ကြီးမားသောအကျိုးပြုမှုပဲဖြစ်တယ်ဆိုတာကိုယ်စီသဘောကျပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းပန္တိတတပ္ပုရိသတို့နဲ့သာပေါင်းသင်ဆက်ဆံကြရမှာဖြစ်တယ်လို့ဒိဋ္ဌံထားပြီးကြီးမားသောတတိတရားဖြင့်ပေါင်းသင်ဆက်ဆံနိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တတ္တဝါများစွာဘေးရန်ကွာချ
ချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသွန်ကားဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသွန်ကားဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေဘုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆိုရခြင်းကြောင့်တဗေတံကျွမ်းမဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်းဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟုသောကုမုဒ္ဒရာဇာဗန်တို့သည်ဖုံးလန်းတဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြန့်ပိတိတိဟုသောယနံတို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်တည်း